นเวกาตมนาเกตังอุโบตตะติลังธรรมายาสามิโนตังกัจจวาติลังติทานิบันติกัจจยามิอบันติอิตระลินาตมะนเวกาตมนาเกตังอุโบตตะติลังธรรมายาสามิโนตังกัจจวาติลังติทานิบันติยามวดามิดังวติทะนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะဆိုလိုက်ဒုနပြမတတဝါတို့ဤပူဇော်ဥညွတ်ခြင်းကိုအထုသဖြင့်ခံယူတော်မူထိုက်သောတရားအလုံးစုံကိုကိုယ်တိုင်မှန်စွာတည်မြဲတော်မူသောဘုန်းတော်သခင်ဘုရားရှင်အားတပည့်တော်တို့သည်ရှုသည်မြတ်တို့လက်ဆုံးမိုး၍ရှိခိုးကြပါ၏ဖျားဗုဒ္ဓတရဏဂစ္ဆာမိဓမ္မတရဏဂစ္ဆာမိသံဃံတရဏဂစ္ဆာမိဒုတိယံပိဗုဒ္ဓတရဏဂစ္ဆာမိဒုတိယံပိဓမ္မတရဏဂစ္ဆာမိဒုတိယံပိသံဃံတရဏဂစ္ဆာမိတတိယံပိဗုဒ္ဓတရဏဂစ္ဆာမိတတိယံပိဓမ္မတရဏဂစ္ဆာမိတတိယံပိသံဃံတရဏဂစ္ဆာမိအမြတ်ဆုံးယရဏမြတ်ဗုဒ္ဓမှန်စွာကိုးကွယ်မည်အမြတ်ဆုံးယရဏမြတ်ဓမ္မမှန်စွာကိုးကွယ်မည်အမြတ်ဆုံးယရဏမြတ်သံဃာမှန်စွာကိုးကွယ်မည်တရဏဂမနံပရိဘုံနံဆိုလိုက်ပါဏာတိပါဒာဆိုလိုက်တုံးစုံများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံပိကင်းစင်ဝေးငြိမ်းအေးကြပါစေတို့ကြောင့်တွင်မှာတို့အိမ်တွင်မှာတို့ခြံတွင်မှာတို့လုပ်ငန်းတွင်မှာတို့မြို့ရွာတွင်မှာတို့နိုင်ငံတွင်မှာမြတ်တတာမြတ်ဒီဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံပိကင်းစင်ဝေးငြိမ်းအေးကြပါစေတတ္တဝါမှန်တ၍တရားတွေ့ချမ်းမြေ့သာယာရှိပါစေသာတော်နှလုံးပြောင်းပြောင်းတော်ကောင်းအပေါင်းတို့တုံပေတင်တို့သည်
တိတရဏိနဗျာတရားသံဃောစွာသောသုံးပါးသောကိုယ်ွယ်အားသုံးတရဏဂုံနှင့်တဟတကဝံနဝေကသမနာကတဧကကိုတန်နှင့်ပြည့်စုံသောဒီလံကိုခြင်းတရားကိုပါသောဘုသီလတော်မြတ်တွေကိုသာဓုကံကတဝမြဲမြံစွာပြု၍အပမဒိနာမမေ့မလျော့မပေါ့မဆမြဲမြတ်သောတတိတရားဖြင့်တပ္ပကိစ္ဆာနိအလုံးစုံသောပြုဝေကိစ္စမှန်သမျှတို့ကိုတမ္ပန္တိတကိုယ်စီကိုငါပြည့်စုံအောင်အထုတော်မူနိုင်ကြပါစေကုန်သတည်းအလုံးတရားနိုင်အောင်နော်ဒီနေ့သောတရာလုံးနှစ်2565ခုနှစ်ကောဇာတက္ကတိ1383ခုနှစ်ဝါဇုလပြည့်ကျော်1ရက်ဒီနေ့ဝါဇုလပြည့်ကျော်1ရက်နေ့ဆိုရင်ဆရာတော်တန်ဃာတော်ဒီသန္တနာဝန်ထမ်းရှင်ဟန်ဒီသီလရှင်တွေအကုန်လုံးပေါ့ဝါဆိုရတယ်နောက်နေ့အာယုံမတက်မီအတွင်းဟောဆိုရတယ်ဒီမှာသမီးဝိဟာရဤမန်ဒီမှာတောင်းတအောင်ပြီးပြီဒီနေ့တန်ဃာတော်ဒီဟောဆိုတဲ့နေ့ပေါ့ဟောဆိုလာပြည့်ကျော်တရက်ခရစ်နှစ်2021ခုနှစ်ဇူလိုင်လ9လပိုင်း24ရက်စနေနေ့ရန်ကုန်တိုင်းဒေသကြီးလက်ကူမြို့နယ်အမြန်လန်း9ပိုင်း6ပါလုံးမှာရှိတဲ့ရတနာအောင်မြေကျောင်းတိုင်းတွင်မှာဒီနေ့ဦးဇင်းတို့ကျောင်းတိုင်းမှာအယုံဆုံးနေဆုံးဆက်ကတူတန်းကြတဲ့ဦးဇင်းတို့ကျောင်းရဲ့ပစ္စည်းလေးပါးတကားမှာများဖြစ်ကြတဲ့ဒကာကြီးဥကိုလေးတို့ဓမ္မိတော်ဆက်ဆက်ခိုင်းတို့မိသားစုတွေနှစ်ဖက်သောမိဘများဦးထိတ်ထားပြီးတော့ဒကာကြီးဥကိုလေးတို့ဓမ္မိတော်ဆက်ဆက်ခိုင်းတို့သားလေးဖြစ်တဲ့မောင်ပြေဖြိုးမြတ်သမီးလေးဖြစ်တဲ့မဖြိုးထက်တက်ခိုင်းမိသားစုတွေတတိတာအောင်ဆုံးနေဆုံးစက္ကတူတန်းနဲ့ဒီကုသိုလ်တွေကိုရည်စက်တွန်ချအများပြုပြီးပြီမယ်ရည်စက်မချမီတရားစကားလေးဟောပြမယ်ဒီနေ့ဗာများဟောပြခြင်းလဲဆိုရင်အင်္ဂုတ္တပါဠိတော်တတိယအုပ်နာထဝက်သမဏ295 296မြတ်စွာဘုရားရှင်ဟောထားတယ်ပထမနာထတုတ်ဒုတိယနာထတုတ်ဆိုတာရှိတယ်အဲ့ဒီနာထတုတ်ကိုမိခိုအားထားရရှာထားပါလို့ဒီလိုတရားကောင်းစီလေးပြီးတော့တို့တရားနာကြရအောင်မိခိုအားထားရရှာထားပါနာထဆိုမိခိုအားထားရမိခိုအားထားရရှာထားပါလို့ကောင်းစီလေးပြီးတော့တို့များတရားနာကြရအောင်တရားမဟောကြမနာကြပြပြီတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်တဲ့အတူနန္ဒနန္ဒ၅ပါးရှိခိုးကြရအောင်အလုံးလည်းဥချီတိုက်စုဗုဒ္ဓဂုဏ်တော်မင်္ဂမျိုးပူဇော်မြတ်တို့ရှိခိုးပါ၏ဘုရားဓမ္မဂုဏ်တော်မင်္ဂမျိုးပူဇော်မြတ်တို့ရှိခိုးပါ၏ဘုရားတန်ခါဂုဏ်တော်မင်္ဂမျိုးပူဇော်မြတ်တို့ရှိခိုးပါ၏ဘုရားမိဘဂုဏ်တော်မင်္ဂမျိုးပူဇော်မြတ်တို့ရှိခိုးပါ၏ဘုရားဆရာဂုဏ်တော်မင်္ဂမျိုးပူဇော်မြတ်တို့ရှိခိုးပါ၏ဘုရားသာတော်နှလုံးကြော့ပြောင်းတော်ကောင်းအပေါင်းတို့သာတော်တရားနာနေကြပါတဲ့အများတရားဓမ္မပေါင်းတော်ကောင်းတို့တုံမေတရားချစ်ခင်စိတ်ကောင်းဝင်ညာပါတယ်ဆိုတဲ့တင်တော်စဉ်ပြိဋ္ဌာအပေါင်းတို့သည်ပိစတန္တကုဏံဖယားကုံတရားကုံသံဃာကုံနှင့်မိကုံဖကုံဆရာသခင်ယေရှုရှင်တို့၏
ကျေးဇူးတော်အဆုံးဂုဏ်တော်အနန္တတွေကိုဝန္တတာတိစဉ်နေတိုင်းညစဉ်ညတိုင်းအိတ်တော်လေတလူတိုင်းတလျက်ယူသေးစွာရှိခိုးလိုက်ကြကုန်ရတည်းကဲမိမိတို့နဲ့မြတ်တာတဲ့ချမ်းသာတဲ့စင်ပြေတဲ့အရာပုံနဲ့ထိုင်ပြီးတော့တရားနာကြရအောင်ပထမနာထသုတ်ဒုတိယနာထသုတ်ဒီသုံးတုတ်ကိုတန်ဆာဆင်ပြီးတော့မိခိုအားထားရရှာထားပါနာထဆိုတာမိခိုအားထားရသူတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတတ္တဝါလေးမိခိုအားထားရရှိစေခြင်းမိခိုအားထားရရှိစေခြင်းလို့ဒီနာထသုတ်ကိုဟောထားတယ်မိခိုအားထားရလူတိုင်းမှာရှိတဲ့ဇာဝနေအတွက်မိခိုအားထားရဘောသန္တရာခိအတွက်မိခိုအားထားရပိစုပ္ပန်ယတ္တိအတွက်တမလောသန္တရာယတ္တိအတွက်မိခိုအားထားရတာရှိရမယ်ဒီလိုရှိအောင်လို့မြတ်စွာဘုရားကမိခိုအားထားရရှာထားစီဖို့အတွက်နာထသုတ်ကိုဟောတယ်နာထသုတ်မှာဘုရားရှင်ဟောတဲ့အတိုင်းတို့ဟောနာကြည့်ညိုကြရအောင်ဧဝမေတုတံဧကံသမယဘဂဝတာဝတိယဝိဟရတိစေတဝတိအနာတပိဏိကတအာရမိတတရာဂောဘဂဝဘေကောအမန္တိတိဘေကောတိဗတ္တံတိတိတိဘေကောဘဂဝတောပစ္စသောတောဘဂဝဣဒဒောဇာဒုတိယနာထသုတ်မှာဒီလိုဆိုတယ်ဧဝမေတုတံဒီလိုကြားခဲ့နာခဲ့မှတ်ခဲ့ရဟုပါပြီဧကံသမယဘဂဝတာဝတိယဝိဟရတိစေတဝတိအနာတပိဏိကတအာရမိဧကံသမယဂရမတော်စီကဘဂဝမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်တာဝတိယတာဝတိပြည့်၌အာနာတပိဏိကတအနာရမေတတိအာရမိနှလုံးမွေလျောပြောဝေယဖြစ်သောစေတဝတိဇရောအကြောင်းတော်၌ဝိဟရတိအရိယပတ္တမြတ်တာရွှင်ပြုံးတရေသုံးနေတိုင်းတော်မူခဲ့ပါ၏တရဏတို့သောမြတ်စွာဘုရားရှင်ကိုရောမြတ်သာဝတိပြည်ဇရောအကြောင်းတော်မှာတရေသုံးနေတော်မူတဲ့အကံဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘိက္ခုယဟန်တော်တွေကိုဘိက္ခောတိယဟန်တော်တို့ဟူ၍จิตသားတို့จิตယတို့ဟူ၍အာမန္တိတိခေါ်တော်မူ၏ဗတ္တံတိတိတေဘိက္ခုဘဂဝါတော်ပစ္စသောတောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီလိုခေါ်တဲ့ကာမယဟန်တော်တွေကအရှင်ဘုရားလို့ပြန်ပြီးတော့ထူးတယ်ဘဂဝါဣဒဒောဇဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဣတံဤသို့သောစကားကိုဩဇာမိန့်တယ်ဘုရားရှင်ယဟန်တော်တွေကိုခေါ်ပြီးတော့ဒီစကားမိန့်တယ်ဒုတိယနာထသုတ်ပါလို့ဒီလိုအစနေပြီးတော့ဘယ်မှာတရင်သုံးလဲဘလို့ဆိုပြီးတော့ပထမနာထသုတ်မှာကျတော့နှံ့ပြီးတော့ဟောတယ်နှစ်သုံးလုံးရဲ့အတိတ်ပဲကတော့တူတူပါပဲနည်းလေးပဲကိုယ်ပထမနာထသုတ်မှာသာနာတဘိက္ခဝေဝိဟရတမာအနာထဒုက္ခံဘိက္ခဝေအာနာတောဝိဟရတိဘိက္ခဝေပရိသတ်လေးပါးจิตจิตပြီးတို့ဒုံမေသင်တို့သည်သနာထမိကိုအားထားရာဆွေမျိုးအုပ်စုများစွာနှင့်တကွဖြစ်ကုန်သည်ဝါမိကိုအားထားရာဆွေမျိုးအုပ်စုများစွာရှိကုန်သည်ဟုတ်တော်ဖြစ်၍ဝိဟရတနေကြပါကုန်လောမိကိုအားထားရာဆွေမျိုးအုပ်စုဆိုတာတဲ့ဘာကိုပြောတာလဲဆိုရင်တဲ့ဒီနေတရားတွေကိုရေးတဲ့ဆရာတော်တွေကရှင်းပြထားတာသနာတာတိတညာတကဘဟုညာတိဝက်ကလို့ဒီလိုတက္ကရာဆရာတွေဖွင့်တဲ့အတွက်တဲ့သဟနာတိဟိယေတုံမေဝတ္တန္တိသနာထာမိကိုအထာရနဲ့တကွဖြစ်တဲ့မိကိုအထာရဆွေမျိုးအုပ်စုနဲ့တူတဲ့တရား10ပါးကိုဆိုလိုတာတဲ့ဆွေမျိုးအုပ်စုပဂရိဆွေမျိုးကိုဆိုလိုတာမဟုတ်ဘူးတဲ့တရားဆွေမျိုးကိုပြောတာအခုနာထသုတ်မှာဟောတဲ့ဆွေမျိုးဒီ10ပါးကိုဆွေမျိုးတစ်ဖွဲ့ပြောတာတဲ့နာထံကရဏတတိနာထကရဏမိကိုအထာရကိုပြုတတ်တဲ့တရားများတဲ့အတနောသနာထဘာဝကရာတဲ့မိကိုအထာရရှိသူရဲ့အဖြစ်ကိုပြုတတ်သောတရားများတဲ့ဒီနေတရားဆရာတွေကတော့ဒီလိုဖွင့်တာပေါ့နော်ရှင်းပြထားတာပေါ့ပြောလိုတာကတော့မိကိုအထာရတရားကိုပြောတာပါပဲဒီထဲမှာပါတယ်မြတ်စွာဘုရားဟောတာတဲ့တရား10ပါး
အဲ့ဒီတရားမိခိုအားထားရတရားစစ်စစ်မှန်မှန်နေနေကြသာနာတဘိကဝေဝိဟရတမာအနာတဒုက္ခံဘိကဝေအနာထောဝိဟရတိဘိကဝေပရိသတ်လေးပါးจิตာจิตမိတို့တုံမေတင်တို့သည်သာနာထမိခိုအားထားရတရားစစ်စစ်မှန်မှန်တွင်နဲ့ဝိဟရတနေကြပါကုန်လုံးဘိကဝေပရိသတ်လေးပါးจิตာจิตမိတို့တုံမေတင်จิตာจิตမိတို့သည်မာအနာထမိခိုအားထားရတရားစစ်စစ်မှန်မှန်မရှိတဲ့လူတွေမဖြစ်ကြပါစေနဲ့ဒုက္ခံဘိကဝေအာနာတောဝိဟရတိဘိကဝေပရိသတ်လေးပါးจิตာจิตမိတို့အာနာတောမိခိုအားထားရတရားစစ်စစ်မှန်မှန်မရှိတဲ့လူဟာဒုက္ခံဝိဟရတိဒုက္ခံစစ်စစ်ရဲ့နဲ့ဝိဟရတိနေရတယ်ဒုက္ခံဝိဟရတိဆိုချမ်းချမ်းသာသာနေရတယ်ပေါ့ဒုက္ခံဝိဟရတိဆိုတော့စစ်စစ်ရဲ့နေရတယ်ဒီစကလုံးလေးဒီတစ်လုံးချင်းရဲ့အဓိပ္ပာယ်ကိုသိချင်စဉ်းစားပြီးတော့နားထောင်ကြည့်မယ်ဆိုရင်ဘိက္ခဝေจิตသားတို့จิตသမီးတို့တနာထာဝိဟရတမာအနာထာတနာထာတုံမေတင်တို့သည်တနာထာမိကိုအားထားစရာတရားစစ်စစ်မှန်မှန်တည်နဲ့ဝိဟရတနေကြနံပါတ်1จิตသားတို့จิตသမီးတို့မိခိုအားထားရတရားစစ်စစ်မှန်မှန်နေနေချာနောက်နံပါတ်2မာအနာထဘိကဝေจิตသားတို့จิตသမီးတို့တုံမေတင်တို့သည်မာအနာထမိခိုအားထားရတရားစစ်စစ်မှန်မှန်မရှိတဲ့သူတွေမဖြစ်ကြစေနဲ့နောက်နံပါတ်3ဒုက္ခံဘိကဝေအနာထောဝိရတိဘိကဝေจิตသားတို့จิตသမီးတို့တုံမေတင်တို့သည်အာနာထောမိကိုအားထားစရာတရားစစ်စစ်မှန်မှန်မရှိလို့ရှိရင်မရှိတဲ့သူဟာဒုက္ခံစစ်စစ်ရဲ့နဲ့ဝိရတိနေရတယ်မိကိုအားထားရမရှိတဲ့သူဟာတဲပြီးတော့ဆင်းရဲတာပဲအဲ့ဒါတရားနာနေကြတဲ့ပရိသတ်တွေကိုပြန်သုံးသပ်ကြည့်အောင်ဦးဇင်းတော်ကအစာပေါ့အားလုံးရသော်ဗျာတဏ္ဍာဘိကွေဝိရထမိကိုအားထားစရာတရားစစ်စစ်မှန်မှန်နေကြဒီလိုဆုံးပါတယ်ငါမှမိခိုအားထားစရာတရားစစ်စစ်မှန်မှန်ရှိပြီလားဒီလိုသုံးသပ်ကြည့်မာအနာတအာကိုရမဲ့တဲ့သူတွေမဖြစ်စေနဲ့ဒုက္ခံဘိက္ခွေအနာတဝိရတိအာကိုရမဲ့တဲ့ဘဝတည်ပြီးတော့ဆင်းရဲတာပဲကိုမိခိုအားထားရပြန်ရှာထားလှုပ်ထားအခုကာလဆိုလို့ရှိရင်နေ့မြင်ညပြောင်ညမြင်နေ့ပြောင်ကိုမြင်ကိုပြောင်ဖြစ်နေတဲ့ကာလကြီးဆိုရင်ကိုမှမိခိုအားထားရရှိအောင်ပို့ပြီးတော့ကြိုးစားထားတဲ့လှုပ်တဲ့ရသော်ဗျာသုတ်တန်တစ်ခုမှဆုံးမထားတာချက်သားတို့တဲ့ငါဘုရားကိုရန်သူကြီးလို့သဘောမထားနဲ့တဲ့ငါဘုရားကိုမိတ်ဆွေကြီးမိကောင်းဆွေကောင်းကြီးလို့သဘောထားပြီးတော့ငါဘုရားဆုံးမတဲ့အဆုံးအမတွေကိုတတ်တဲ့များလိုက်နာကျင့်သုံးကြစမ်းပါတဲ့ဒီလိုဆုံးမတယ်နောက်သုတ်တန်တစ်ခုမှဆုံးမထားတာချက်သားတို့ချက်သမီးတို့တဲ့ငါဘုရားကိုဖောင်ကြီးလို့သဘောထားတစ်ဖက်ကန်းကိုကူးလို့တဲ့သူကဒီဖောင်ကြီးကိုတက်နင်းပြီးတော့ဒီဖောင်ကြီးကိုစီးပြီးတော့တစ်ဖက်ကန်းကိုရောက်အောင်ကူးသွားတာလေတစ်ဖက်ကန်းရောက်သွားတာနဲ့တပြိုင်နက်ဒီဖောင်ကြီးကိုထမ်းသွားတာမသွားတာအကူအထာပြုတ်သွားတာမရှိတော့ဘူးကူးလာလို့စိတ်ချရတယ်ဆိုအဲ့ဒီတသက်တာအတွက်မိကိုအားထားရရှိစိတ်ချတရားဘာဝနာနဲ့ဒီတိုင်းပဲကိုယ်မှမိကိုအားထားရရှိအောင်ရှာထားလို့ရှိရင်စိတ်ချရတယ်ရှာမထားလို့မရှိရင်တော့ဘယ်လိုမဆိုစိတ်မချကိုလည်းစိတ်မချဘူးသူများလည်းစိတ်မချဘုန်းကြီးလည်းစိတ်မချလူလည်းစိတ်မချဆင်းရဲတဲ့သူလည်းစိတ်မချချမ်းသာတဲ့သူလည်းစိတ်မချမိခိုအားထားရရှာတာဘုရားရှင်ဒီလိုမိခိုအားထားရရှာတဲ့အခါမှာလည်းကိုယ်မှလည်းလူအသိဉာဏ်လူအုံနောက်လူကောင်းသူတို့ကောင်းတရားတွေကိုလက်ခံတဲ့အသိဉာဏ်လေးအုံနောက်လေးအတွေ့လေးရှိနေတဲ့အချိန်ပဲကောင်းဒါကဒီလိုမိကိုအထောက်အရှာခြင်းနဲ့စိတ်မရှိဘူးပုပ္ပတဏမနေခြင်းနဲ့စိတ်ဖြစ်နေတဲ့အခါမျိုးဆိုတော်တော်ဆင်မပြေဘူးလူအသိဉာဏ်လူအုံနောက်လူကောင်းလူအတွေ့ရှိနေတော့တကယ်လို့ကိုယ်တိရစ္ဆာန်ဘဝဖြစ်သွားတယ်သန္တရာထုံးကားနေတယ်လူပေါင်းလူလောကမှာသန္တရာတို့ထုံးကားနေတယ်သူတို့ကောင်းအဆုံးအမတွေကျင့်လို့ကြံလို့တ
ကျွတ်သွားတယ်လွတ်သွားတယ်ငြိမ်းချမ်းရသွားကြတယ်တရားဥတရားနဲ့ရသွားကြတယ်တမန်တွေအဲ့လိုရပြီပဲကိုယ်ကတတိဆန်900လောက်ပဲရှိတာဒီမှာငါအနားမှာအများကြီးပဲရှိတယ်လောက်ပြက်နေတာအင်တာထဲမှာသူ့လိုလောက်ကလေးတွေအများကြီးရှိတယ်လက်ပြမှာနတ်သုဒ္ဓနတ်ဩဇာစားရတာဟုတ်တယ်ဒါပေမဲ့ဒီမှာဒီကအစားအစာတွေနတ်သုဒ္ဓနဲ့မလဲနိုင်ဘူးဆိုတော့ပြောလို့တတ္တဝါတွေကကိုယ့်ဘဝကိုပြောနေကြငရုတ်တီးအိုးထဲမှာရှိတဲ့ငရုတ်တီးပိုးကလည်းသူ့ဘာသူပြောနေငပီအိုးထဲမှာရှိတဲ့ပိုးကလည်းငပီအိုးထဲမှာသူ့ဘာသူပြောနေဒီနာကျင်ထဲမှာရှိတဲ့သာသနာတော်မှာကိုကျင့်သီလရှိပြီးတော့နေတဲ့ပါဠိမောက္ခတဲ့တံဝရသီလကိုစောင့်စည်းပြီးတော့နေတဲ့အကျင့်အာစာရကျက်စားရဘောဇရကံနဲ့ပြည့်စုံပြီးတော့နေတဲ့အနေငယ်မြအပြစ်တွေကိုအကုသိုလ်ဆိုရင်ဘေးလို့ရှုမှတ်ပြီးတော့နေတဲ့တိက္ခာပုဂ္ဂိုလ်ကောင်းစွာစောင့်တည်ပြီးတော့ကျင့်သုံးပြီးတော့နေတဲ့စေတယံလို့တဲ့အဲ့လိုနေတဲ့ပုဂ္ဂိုလ်ကိုကောင်းစွာကျင့်တဲ့ပုဂ္ဂိုလ်ကိုမိခိုအားထားရရှိတဲ့သူလို့ဆိုရမယ်နံပါတ်1မိခိုအားထားရကိုကျင့်သီလစောင့်တည်ပေါ့နောက်နံပါတ်1မိကိုအားထားရပါလဲဆိုရင်ကုဏဇပရံဘိက္ခွေဘိက္ခုဘဟုတုတောဟောတိတုတ္တတရောတုတ္တတဏိစယောတဲ့နံပါတ်2ကချက်သားယဟန်တို့တဲ့ချက်သားတို့ချက်သမီးတို့နောက်မိကိုအားထားရနောက်တစ်မျိုးကတော့အကြမ်းမြင်များမယ်အကြမ်းမြင်ဘုဒ္ဓများမယ်အကြမ်းမြင်ဘုဒ္ဓများတဲ့သူကမိကိုအားထားရပြစ္ဆုတ်ပံလည်းမိကိုအားထားရပဲနောက်တမလုံးမှလည်းမိကိုအားထားရပဲအကြမ်းမြင်ဘုဒ္ဓများရမယ်အကြမ်းမြင်ကိုဆောင်နိုင်ရမယ်တဲ့အကြမ်းမြင်ဘုဒ္ဓများအောင်စီးပူးရမယ်လေ့လာမယ်အစာဤကောင်းခြင်းအလေးကောင်းခြင်းအဆုံးဤကောင်းခြင်းနဲ့အနက်နဲ့ပြည့်စုံတဲ့တရားနဲ့ပြည့်စုံတဲ့အလုံးစုံပြည့်စုံတဲ့စင်ကြယ်တဲ့မြတ်တဲ့အကျင့်ကိုပြတ်တတ်တဲ့သဘောရှိတဲ့တရားတွေကိုများစွာသင်ကြားရမယ်လေ့လာမယ်ဆောင်ရမယ်တဲ့နှုတ်နဲ့လည်းလေ့လာရမယ်စိတ်နဲ့လည်းဆင်ခြင်ရမယ်တဲ့ပညာဖြင့်ကောင်းစွာထိုးထွင်းရင်သိရမယ်တဲ့အဲ့လိုသိတဲ့သူကိုတဲ့အဲ့ဒီသိထားတဲ့တရားသူ့အတွက်မိခိုအားထားရပဲဒါပဲကျကိုကျင့်သီလစောင့်တည်ရမယ်ကိုကျင့်သီလရှိရမယ်ကိုယ်ဆောင်အောင်မယ်နှုတ်ကိုဆောင်အောင်မယ်စိတ်ကိုဆောင်အောင်ဒီကိုကျင့်သီလမှာမရှိရင်ချင်းချင်းနဲ့တောက်နဲ့တောက်ယုံကြည်မှုမရှိဘူးစင်မပြေဘူးကိုကျင့်သီလရှိတဲ့သူကသူ့အတွက်မိခိုအားထားရပဲတဲ့နံပါတ်1နောက်နံပါတ်2ကအကြမ်းမြင်ဘုဒ္ဓရာရှိရမယ်အဲ့ဒီအကြမ်းမြင်ဘုဒ္ဓရာသူ့အတွက်မိခိုအားထားရပဲနောက်နံပါတ်3ကပုဏ္ဏဇပရံဘိက္ခွေဘိက္ခုကလျာဏမိတ်တော်ဟောတိကလျာဏသဟာယောကလျာဏတံပဝံကောခြေသားတို့တဲ့နောက်နံပါတ်3ကအဆွေခင်မောင်းကောင်းရှိရမယ်အဆွေခင်မောင်းရှိတဲ့သူဟာအဆွေခင်မောင်းကောင်းရှိတဲ့သူဟာမိခိုအားထားရရှိတယ်အပေါင်းအဖော်ကောင်းရှိရမယ်တဲ့အဆွေခင်မောင်းကောင်းအပေါင်းခေါ်ကောင်းကိုကိုင်းညွတ်ရမယ်တဲ့ခြေသားတို့ခြေသမီးတို့အဲ့လိုအဆွေခင်မုန်းကောင်းရှိတဲ့သူအပေါင်းအဖော်ကောင်းရှိတဲ့သူအဆွေခင်မုန်းကောင်းရဲ့ကိုင်းညွတ်မှုရှိတဲ့သူဟာလည်းသူ့အတွက်မိခိုအားထားရပဲခုအခါပို့ပြီးတော့လိုတယ်နော်ကျမကြီးမကောင်းပြီဆိုရင်ဆွေခင်မုန်းကောင်းတော်တော်လိုတယ်မိကောင်းဆွေကောင်းမိကောင်းဆွေကောင်းဆွေခင်မုန်းကောင်းမရှိရင်ပစ္စည်းဘလောက်ပဲရှိဘလောက်ပဲဘလို့ကြီးပဲဖြစ်နေပါစေဆွေခင်မုန်းကောင်းမရှိရင်အခုဆိုရင်အောက်ဆီဂျင်လိုတာတို့ဆေးဝါးပစ္စည်းလိုတာတို့တခုခုအကူအညီလိုအပ်ပြီးအဆောင်ရှောက်လိုအပ်ပြီးဆိုရင်အဆွေခင်မောင်းကောင်းမရှိတယ်ဆိုတဲ့အဆွေခင်မောင်းကောင်းရှိတယ်သူအကြောင်းရှိလားကူညီကကလျာမိတ်ကောင်းမှမိတ်ကောင်းဆွေကောင်းအကြောင်းရှိရင်ကူညီတယ်တဲ့ပရမတော်ကတော့ပေါင်းတင်နေပြီးတော့တကယ်ချင်းအပေါင်းတင်ညီကောင်မောင်နှမတစ်ဖွဲ့မိတ်ဆွေသင်္ကာတစ်ဖွဲ့မိသားစုတစ်ဖွဲ့နေကြပြီးတော့အကြောင်းရှိတော့မသိကြအောင်စောင့်နေတဲ့စင်တာမိကောင်းဆွေကောင်းမဟုတ်ဘူးတဲ့အကြောင်းရှိလားကုညီကကလျာမိကောင်းမှခုပရိဒတ်လုပ်နေတဲ့ကလေးတွေတက်တဲ့မြတ်စီဝါပစ္စည်းတွေခန္ဓာကိုယ်တွေလိုက်ပြီးတော့စောင့်ရှောက်တဲ့ကလေးတွေဒါတော်တော်လေးစားစရာကောင်းတယ်မြတ်စွာဘုရားဒီမှာနံပါတ်3ကဆွေခင်မောင်းကောင်းရှိတဲ့သူကသူ့အတွက်အားကိုးရပြစ္ဆုတ်ပံမှာလည်းအားကိုးရတယ်တမန်တော်မှာလည်းအားကိုးရပဲသူ့အတွက်မိခိုးအားထားရတယ်ဆွေခင်မောင်းကောင်းရှိအောင်လုပ်ကိုကိုယ်တိုင်ကတော့ဆွေခင်မောင်းကောင်းရှိခြင်းနဲ့ရခြင်းနဲ့မိကောင်းဆွေကောင်းလို့ခြင်းနဲ့ကိုကတော့မိကောင်းဆွေကောင်းလို့ခြင်းတာကိုကမိကောင်းဆွေကောင်းနဲ့ပြီးတော့အောင်ဒ
တူအောင်မနေဘူးဆိုကိုယ့်စီကိုဘလို့မှမကောင်းဆွေကောင်းမရောက်ကိုကြအတ္တဆန်တယ်သူများမကူညီခြင်းမဆောင်ရှောက်ခြင်းမပြီးကမ်းခြင်းသူများရဲ့ကူညီမှုဆောင်ရှောက်မှုပြီးကမ်းမှုကြလိုချင်တယ်ဆိုဘလို့မှအဆင်မပြေဘူးအပြီးနဲ့ယူဖြစ်ဖြစ်တိတ်ဆိုရရှိတာပဲအပြီးယူရရှိတာပဲကိုကကောင်းတာပြီးမှသူများကောင်းတာပြန်လာကိုကမကောင်းတာပြီးရင်ကိုယ်စီမကောင်းတာပြန်လာမှာကိုမှအဆွေခွင်မောင်းကောင်းကောင်းကောင်းမွန်မွန်ရှိခြင်းတဲ့ကိုကအဆွေခွင်မောင်းကောင်းဖြစ်အောင်နေပြီးလေအဲ့ဒါဆိုကိုယ်စီအဆွေခွင်မောင်းကောင်းနေလာတယ်ကိုတော့မပေးခြင်းမပကမ်းခြင်းကိုယ်ကြီးစောင့်ရှောက်ခြင်းနှုတ်ကြီးစောင့်ရှောက်ခြင်းမလုပ်ခြင်းကိုယ်စီကြတော့အဆွေခွင်မောင်းကောင်းရောက်ချင်တယ်ဆိုဘလို့မှရောက်เสียအကြောင်းမရှိဘူးရသော်ဗျာဒီမှာပုဏ္ဏဇဗရံဘေကွေဘေကုကလျာဏမိတ်တော်တိကလျာဏသာယောကလျာဏနံပဝံကောယံပိဘေကွေဘေကုကလျာဏမိတ်တော်ဟောတိကလျာဏသာယောကလျာဏတံပဝံကောအယံပိတံမောနာထကရဏောအဲ့ဒီအဆွေခင်မောင်းကောင်းရှိတဲ့သူကနာထကရဏောမိကိုအားထားရရှိတဲ့သူပဲစေခင်မောင်းကောင်းမရှိရင်မိကိုအားထားရမဲ့တယ်နံပါတ်1ကကိုကျင်သီလရှိရမယ်မိကိုအားထားရအဲ့ဒီကိုကျင်သီလကိုယ့်ရဲ့ကိုကျင်သီလကိုယ့်တက်မိကိုအားထားရနောက်နံပါတ်2ကဘုဒ္ဓရာအကြမြင်ရှိရမယ်ဘုဒ္ဓရာအကြမြင်ကိုရှောင်ဖွေရမယ်အဲ့ဒါကိုယ့်အတွက်မိကိုအားထားရပြစ္ဆုတ်ပံအောင်နောက်တက်မလို့နောက်နံပါတ်3ကဆွေခင်မောကောင်းကလျာဏမိတ်တော်ကလျာဏသဟာယောဆွေခင်မောကောင်းရှိတဲ့သူကကိုယ့်အတွက်မိကိုအားထားရတယ်နောက်နံပါတ်4ကပုဏ္ဏဇဗရံဘေကဝေဘေကုသူဝဇောဟောတိသောဝဇ္ဇတကရဏေဟိဓမ္မေဟိသမ္မနာကတောဘေကဝေပရိသတ်လေးပါးจิตจิตမိတို့နံပါတ်4ကတော့သူဝဇောတဲ့ဆိုးဆုံးမှလွယ်ကူရမယ်အဲ့ဆွေဆုံးမှလွယ်ကူတယ်ဆိုတော့ရှင်လေဆရာသမားတွေရဲ့မိဘတွေရဲ့အကြီးအကဲတွေရဲ့ဆိုးဆုံးမှလွယ်ကူတဲ့သူဆိုရင်အဲ့ဒီဆိုးဆုံးမှလွယ်ကူတဲ့တရားနဲ့ပြည့်စုံရမယ်တဲ့သိခံနိုင်ရမယ်တဲ့အဆုံးမအယူသိခံယူတတ်မယ်တဲ့ခြေသားတို့ခြေသမီးတို့တဲ့အဲ့လိုအဆုံးမကိုခံယူတတ်တဲ့သူဆိုးဆုံးမှလွယ်ကူတဲ့သူအယူသိခံယူတတ်တဲ့သူအဲ့ဒီသူဟာလည်းသူ့အတွက်အဲ့ဒီတရားဟာသူ့အတွက်မိခိုအားထားရတရားပဲသူတို့ကောင်းရဲ့အဆုံးမသူတို့စိကံများတရားနာလျော်စွာအကျင့်မဲ့ဖို့ခွင့်ရနိုင်နေကြတာသူတို့ကောင်းစိကံမဲ့သူတို့ကောင်းရဲ့အဆုံးမကိုနာခံမဲ့သူတို့ကောင်းရဲ့အဆုံးမနဲ့တည်းနဲ့များလိုက်နာမယ်ကျင့်သုံးမယ်အဖေစကားနားထောင်အမေစကားနားထောင်ပေါ့ဆရာသမားစကားနားထောင်ပေါ့အဖေတို့အမေတို့ဆရာသမားတို့ဆိုတာဘုထုရှင်တို့သူတို့ရဲ့အဆုံးအမလည်းမှားတာမျိုးလည်းရှိတတ်တယ်မှန်တာဆိုရင်နားထောင်ပေါ့ဒီလိုပေါ့ဒီတော့ပေါ့နော်ဘုရားရှင်အဆုံးအမတော့မှန်ဦးမှန်အရိယာပုဂ္ဂိုလ်ကြီးတွေဆိုတော့ကိလေသာကင်းနေပြီနိမောဟကင်းနေပြီနိမောဟကင်းကိလေသာကင်းတယ်သူတို့ရဲ့အဆုံးအမတော့မှန်ဦးမှန်ပြီးပါတော့အဖေတို့အမေတို့အကြီးကဲတို့ဆိုတာကိုယ်တည်းဆိုင်တော့ဘုဒ္ဓရာရှိတယ်ပေါ့ဒါပေမဲ့သူတို့ဘုရုဇဉ်ဆိုတော့သူတို့ကိုယ်တိုင်မှားတတ်သေးတယ်တခါတခါသူတို့လမ်းကြောင်းမသိမသာလေးလွဲနေတာရှိတယ်အဓိကသူတို့ကောင်းရဲ့အဆုံးအမပဲသူတို့ကောင်းရဲ့အဆုံးအမကိုနာခံသူတို့ကောင်းစီကံသူတို့စီကံမြတ်တရားနာသူတို့ကောင်းရဲ့အဆုံးအမနာထောင်လျော်စွာအကျင့်သူတို့ကောင်းရဲ့အကျင့်ကိုတတ်တဲ့ကျင့်ဒါဆိုရင်သောတာပန်ဖြစ်တယ်မတရားဖို့တရားရတယ်သူတို့စိကံမြတ်တရားနာလျော်စွာအကျင့်မဲ့ဖို့ပင်ရနိုင်ကြတာယောနိတော်မတိကရရှိရစုစုံမလွယ်ရမယ်တဲ့နံပါတ်4ရအဲ့ဒီစုစုံမလွယ်တဲ့သူဟာသူ့အတွက်မိဖို့အားရရှိတာပဲနောက်နံပါတ်5ကပုဏ္ဏဇဗရံဘေကွေဘေကုယာနိတဏိသဗ္ဗမဇာရိနံဥစ္စာဝဇနံကိဉ္ကရဏိယာနံတတ္တတေခောဟောတိအနလယောစိတ္တတို့จิตသမီးတို့တဲ့ဒုတိယမိခိုအားထားရတရားဘာလဲဆိုရင်တရင်သုံးမော်တို့နောက်တစ်မျိုးကတော့တရင်သုံးမော်တို့၏အတုပြုအပ်မည်နည်းဟုဆို၍ပြုအပ်သောအယုတ်အမြတ်ဖြစ်သောအမှုကိစ္စတို့၌လိမ္မာ၏ပြင်းရည်မရှိဘူးတဲ့ကိုနဲ့နေတဲ့မိသားစုတွေကိုနဲ့တရင်သုံးတဲ့ယဟန်တန်ဃာတွေကိုနဲ့ပေါင်းတဲ့သူတွေအဲ့လိုဘယ်လိုပြုတယ်လဲပြုအပ်သောဒါကတော့ယုတ်တယ်ဒါကတော့မြတ်တယ်အဲ့ဒီယုတ်တဲ့တရားမြတ်တဲ့တရားကောင်းတဲ့တရားမကောင်းတဲ့တရားအဲ့ဒီအမှုကိစ္စတွေမှာလိမ္မာတယ်တဲ့ကျွမ်းကျင်တယ်တဲ့ပြင်းရင်မရှိဘူးတဲ့အဲ့ဒီအမှုကိစ္စတွေမှာဒီအမှုကိစ္စတွေနဲ့အလုပ်ကိစ္စတွေနဲ့ပတ်သက်လို့ရှိရင်အလုပ်ကိစ္စနဲ့ပတ်သက်တဲ့အကြောင်းကိုလည်းစူးစမ်းတယ်ပညာနဲ့စူးစမ်းဆင်ခြင်တဲ့ပညာနဲ့ပြည့်စုံတယ်စူးစမ်းတယ်တရားတွေကိုလုပ်ဖို့အတွက်လည်း
စီရင်နိုင်စွမ်းရှိတယ်တဲ့အဲ့ဒါဆိုလို့ရှိရင်အဲ့ဒီလူဟာတဲ့အဲ့ဒီတရားဟာသူ့အတွက်အားထားရပဲဒီမှာကျွမ်းကျင်ရမယ်ပေါ့လေအမှုကိစ္စကောင်းတဲ့နေရာမကောင်းတဲ့နေရာဒီလိုကိစ္စတွေမှာနေမှာကျွမ်းကျင်ရမယ်စီးပွားရေးလုပ်ရင်စီးပွားရေးနဲ့ပတ်သက်ပြီးနေမှာကျွမ်းကျင်အောင်လေ့လာတာတရားအကျင့်ပဲဆိုဒီတရားနဲ့ပတ်သက်ပြီးနေမှာကျွမ်းကျင်အောင်လေ့လာကျင့်တော့နော်စာထဲမှာတော့ယဟန်တို့တဲ့တင်းသုံးဘော်တို့ရဲ့အတုပြုအပ်မည်နည်းဟုဆို၍ပြုအပ်သောရုပ်သောမြတ်သောအမှုကိစ္စတို့၌နေမှာပြည့်ရင်မရှိဘူးထိုအမှုကိစ္စတို့၌အကြောင်းကိုစူးစမ်းသောပညာနဲ့ပြည့်စုံတယ်တဲ့ပြုလို့ရန်စူးစမ်းနိုင်တယ်တဲ့စီရင်ဖို့လည်းစီရင်နိုင်စွမ်းရှိတယ်တဲ့အဲ့လိုပုဂ္ဂိုလ်ဟာအဲ့လိုပုဂ္ဂိုလ်စွမ်းရည်ရှိတဲ့သူဟာလည်းအဲ့ဒီတရားဟာသူ့အတွက်မိခိုအားထားရတရားပဲနံပါတ်5နော်နောက်နံပါတ်6ကပုဏ္ဏဇပရံဘိက္ခွေဘိက္ခုဓမ္မကာမောဟောတိပိယတမုတာဟာရောအပိဓမ္မေအပိဝိနယိဘုရားကျော်နံပါတ်6ကจิตသားတို့တဲ့နောက်တစ်မျိုးကတော့ယဟန်တရားတော်ကိုအလိုရှိရမယ်သူတို့ကောင်းတရားကိုအလိုရှိရမယ်ယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်သူတို့ကောင်းတရားကိုအလိုရှိရမယ်ချစ်ဖွယ်တဲ့စကားကိုပြောဆိုတတ်တယ်တချို့ဟာကိုယ်မှာရှိတဲ့တစုံတရားလေးကိုအကြောင်းပြုပြီးတော့ချစ်ဖွယ်သောစကားကိုမပြောချစ်ဖွယ်သောစကားမပြောရင်မိဘနဲ့သားသမီးတို့ချစ်ဖွယ်မပြောရင်အဆင်မပြေဘူးရင်ကြီးတင်မွေးချစ်ဖွယ်သောစကားကိုပြောမှာတခြားသူတွေလည်းဒီတိုင်းပဲအလုံးလုံးရင်လည်းချစ်ဖွယ်သောစကားပြောမှာတရားရှုမှန်လည်းချစ်ဖွယ်သောစကားပြောမှာဘယ်နေရာပဲဖြစ်ချစ်ဖွယ်သောစကားပြောဖို့လိုတယ်အဲဒီချစ်ဖွယ်သောစကားပြောတတ်ဆိုတတ်တဲ့သူကသူ့အတွက်အားကိုးရပဲတချို့မပြောတတ်မှဆိုတတ်တော့ဘလို့မှအဆင်မပြေဘူးပြောတတ်ဆိုတတ်တဲ့ကလေးပြောတတ်ဆိုတတ်တဲ့လူကြီးအဲ့လူကသူ့အတွက်အားကိုးရပဲအဲ့ဒီတရားရန်တို့တဲ့သူတို့ကောင်းတရားကိုအတူရှိတယ်တဲ့ရှစ်ဖွယ်သောစကားကိုပြောတတ်ဆိုတတ်တယ်တဲ့လုံမြန်သောသူ့အဘိဓမ္မာဝိနည်းနဲ့များစွာမျက်နှာချင်းရှိတယ်တဲ့ခြေသားရဟန်းတို့တဲ့ယဟန်တော်ဟာအဲ့ဒီတရားတွေကိုအလိုရှိတယ်ချစ်ဖွယ်သောစကားကိုပြောတတ်တယ်လုံမြတ်တဲ့သူ့အဘိဓမ္မာတရားတွေကိုများစွာမျက်နှာချင်းရှိတယ်ဆိုရင်အဲ့ဒီတရားဒီပင်နဲ့သူ့အတွက်မိခိုအားထားရမယ်နော်အဲ့ဒါနံပါတ်6နောက်နံပါတ်9ပုဏ္ဏဇပရံဘိက္ခွေဘိက္ခုအာဒတဝရိယောဝိရတိအကုသလနံဓမ္မနံဘာဟနာယကုသလနံဓမ္မနံဥပသံပဒါယဘိက္ခဝေပရိသတ်လေးပါးစေတသေသမီးတို့နံပါတ်9ကတော့တဲ့အကုသိုလ်တရားကိုပင်ကုသိုလ်တရားကိုပြည့်စုံစေရန်ထက်တန်တဲ့လုံလဝရိယပြည့်စုံပြီးတော့နေတယ်မကောင်းတာကိုပယ်ဖို့အတွက်လုံလဝရိယနဲ့ရှိနေတယ်ထက်တန်တဲ့လုံလဝရိယရှိတယ်ကောင်းတာကိုလုပ်ဖို့အတွက်ထက်တန်တဲ့လုံလဝရိယရှိပြီးတော့နေတယ်တဲ့အဲ့လိုပြည့်စေတဲ့အားအစွမ်းရှိတယ်တဲ့ဉာဏ်ဉာဏ်သောဝရိယရှိတယ်တဲ့ကောင်းတဲ့ကိစ္စတွေဆိုလို့ရှိရင်တောင်းဝန်ကိုပြစ်ချထားခြင်းမရှိဘူးတဲ့မှတ်ထားလားကောင်းတဲ့အရာဆိုရင်တောင်းဝန်ပြစ်ချထားခြင်းမရှိဘူးလုပ်ကိုလုပ်တယ်တဲ့မကောင်းတဲ့အရာဆိုရင်တော့တောင်းဝန်ပြစ်ချထားတယ်တဲ့မလုပ်ဘူးတဲ့မြတ်စွာဘုရားရှင်တပည့်ကျော်တဲ့ဉာဏ်ရှင်ကြီးဆိုတော့စကလုံးသုံးတာတဲကက်မိတာပဲနော်စကလုံးတွေဥပမာတွေနဲ့ပေးလိုက်ပြီဆိုအလွန်ကောင်းဦးစင်ငယ်ငယ်တော့တရားတွေပါနေနာတော့ဆရာတော်ကြီးတွေတရားတွေနာတော့ဒီဆရာတော်ကြီးတွေမြန်စကားတွေတက်လိုက်တာဒီဆရာတော်ကြီးမြန်ဥပမာပေးကောင်းလိုက်တာလို့တွေးနေဘယ်ဟုတ်မလဲဆရာတော်ကြီးတွေကသူကိုယ်တိုင်စီးပူးတဲ့လိလာတဲ့ဉာဏ်စွမ်းတွေတအားစီးပူးလိလာတော့ဘယ်မှာစီးပူးဘုရားရှင်ဟောတဲ့အဆုံးအမတွေကိုစီးပူးလိလာတော့ဘုရားရှင်အဆုံးအမတွေကအရင်ကောင်းနေတာဥပမာပေးတွေကလည်းအလွန်ကောင်းတယ်စကလုံးတွေကလည်းအရင်ကောင်းတယ်ခင်ဗျရဲ့လက်ဆက်ဆိုတော့ဒါကြောင့်ဒီဆရာကြီးတွေဘုရားရဲ့အဆုံးအမတွေဘုရားစာကြီးတအားဖတ်ထားတာဟုတ်တို့လည်းအဲ့လိုပိုင်းနဲ့တပြေးဘူးသူတာတွေတပြေးပိုးကျွဲလာတယ်ဘူးသူတာရဒီမှာဆိုလည်းကြည့်ခြေသားတို့ခြေသမီးတို့တဲ့အကုသိုလ်တရားဆိုရင်ပယ်ဖို့အတွက်အထုံလုံးလာမှုပြုတယ်တဲ့ကုသိုလ်တရားကိုပြည့်စုံစေဖို့အတွက်ထက်တန်တဲ့လုံးလာဝရိယပြုတယ်တဲ့အဲ့လိုဖြစ်စေတဲ့အာဆွမ်းရှိတယ်တဲ့မြင်းမြန်သောဝရိယရှိတယ်တဲ့ကောင်းတဲ့တရားတွေဆိုရင်တောင်းကိုပြစ်ချထားခြင်းမရှိဘူးတဲ့ကောင်းတဲ့ကုသိုလ်တရားတွေဆိုလို့ရှိရင်တောင်းကိုပြစ်ချထားခြင်းမရှိဘူးတဲ့မကောင်းတဲ့အကုသိုလ်တရားဆိုရင်တော့တောင်းမဲ့နေတယ်ပြစ်ချထားတယ်တို့ကဒီစကလုံးရဲ့စัจ jẹ မြန်ဖြစ်နေလားမသိဘူးနော်ထာမဝါဒန္လပရကမောတဲ့
Ane kaita duro kudele du dame du. Ane kaita duro kudele du dame du. Kaune dia manamya soina. Picha tanya misi ure. Magaune dia manamya soina. Picha tare. Chongja mendi. Tu budu zindro myamya. Kaune dia soina. Picha tare. Chongja mendi du chit. Tu kaune dia lu bu bu. Magauna jara picha tanya misi ure. Biru lu chingai. Hello chit. Adi kaune dia u picha tanya misi u. Magaune dia u. Ane kaita duro kudele du dame du. Magaune dia soina picha tanya si de. Kaune dia u picha tanya misi u sore du ha de. Adi dia tu tue aku ya be. Tu tue biko atha ya be. Chidaro chidamiru de. Aku do dia u penyan. Aku do dia ne piso yan tata ne long la wuriya ne piso ne. Dilo pisi de aswan si de. Nyan ne. Wuriya si de. Kudo dia kaune dia ni ma taung picha tanya misi u. Magaune dia ni ma taung picha tanya si de. Adi tu hale. Adi dia tu tue biko atha ya. Dia be. Adi chesi. Kwan ne che. Pemalo so kwan bo. Tujuh tanya tadi cara kwan bo. Kwan ne che. Now to check out. Punasa baran bego nanto to hodi iteri siwara pinda bada dina dana kilana pisya pidesa prekarina. Bego emrida leva jada jadamira nautaka ago adaya migo adaya tiya devaga balen suyende. Shata tamya chite swandi tingai ni changsi dunaya thaupan chite CPC adi asau di ne yang ye de. Yahano wa yang ye de. Adi yang ye de tu hale tu utwe miko adaya tiya be. Yahani so sondengan changsi asau bo. Lu solo chin le ko yata tamya de aya ni ne yang ye de tin tin de. Tin ni yang ye lai pian lai ma tu no. Ya ban ko yo chin na me pyo la. No. Yang ye tin ni. Adi yang ye tin ni mo le tu utwe miko adaya tiya be. Tucho yang ye tin ni mo blo ma ma shi. Uno logo adai do uno logo loga ji ya. Uno yong ni de yong adai do. Pi de lu ma shi bu de loga ya a myan lu ni de yong ni de yong ni. Awakili design san ni po la le. Thabo ja le we lai de tha.နောက်တစ်ခါ design ဆန်းလေးထပ်ပေါ်လာပြန်ထပ်သုံးညင်ပြန်ထပ်လူကျင်သွားပြန်ဖုံးလေးကြည့်မှာဒီဖုံးလေးသုံးနေတယ်အဆင်ပြေတာပဲဒီဖုံးလေးနည်းနည်းလေးကြာတော့နောက်တစ်မျိုးကအစမ်းလေးထွက်လာပြန်အကိုင်ညင်သွားပြန်လူကျင်သွားပြန်အဆောက်အဦတွေကြည့်မလားဒါလေးဆိုရင်တို့အကုန်လုံးအဆင်ပြေတော့ပြီပြီးတော့လိုအပ်သွားပြန်ဘာအတွက်ဘယ်လိုနေရာလိုသွားပြန်ကားကြည့်မလားဒီကားလေးဆိုရင်တော့ငါတို့အဆင်ပြေတာပဲတော့မော်ဒယ်အစ်စ်ကားတွေထပ်ထွက်အောင်လိုချင်သွားပြန်စားတော့ကြည့်မလားဘယ်ရှုတော့ဖြစ်ပြီဦးလုံးလောကအတိတ်တော့လောကကြီးအမြဲတမ်းလိုနေအဲ့ဒီအလိုဘာနဲ့ဖြစ်ရမလဲဆိုရင်တင်းနေရောင်ရဲမှုနဲ့ပဲဖြစ်ရမတင်းနေသမျှတော့ဒီအလိုအပြည့်မအောင်မဟုတ်တော့တင်းနေရောင်ရဲခြင်းနဲ့ဖြစ်ရမယ်တဲ့ဒီမှာတော့လက်ပတ်ရှင်အားကိုးရနေတဲ့မြတ်စွာဘုရားပုဏ္ဏဇဗရံဘိက္ခွေဘိက္ခုတန်တုတ်ထောဟောတိတဲ့တင်းနေရောင်ရဲမှုရှိရမယ်အဲ့ဒီတင်းနေရောင်ရဲမှုရှိတဲ့သူကသူ့အတွက်မိခိုးအားထားရပဲတင်းနေရောင်ရဲမှုမရှိတဲ့သူကဘလို့မစိတ်ချမ်းသာတဲ့အကြောင်းမရှိစိတ်ဆင်းရဲတယ်မတင်းနေနိုင်တော့စိတ်ဆင်းရဲတယ်သူကသာဝတိနေမှုတိုင်းမှုဘယ်ယူတော့ဖြစ်မတင်းနေနိုင်တဲ့သူကစိတ်ကိုဆင်းရဲတယ်တင်းနေနိုင်တဲ့သူကအလုံးစိတ်ချမ်းသာမိကိုအားထားရတရားရှိတယ်ဆိုရင်တင်းနေရောင်ရဲမှုတက်နေတယ်များပြုနောက်နံပါတ်9အာကိုရမိခိုးအားထားရတရားပုဏ္ဏဇဗရံဘိက္ခွေဘိက္ခုတတိမဟောတိပရမေနတတိနေပက္ကေတတိနေပက္ကေနသမနာကတောနောက်နံပါတ်9အာကိုရတရားခြေသားရဟန်းတို့တဲ့ခြေသားတို့ခြေသမီးတို့တဲ့တတိနဲ့ပြည့်စုံတယ်တဲ့အဲ့တတိနဲ့ပြည့်စုံတဲ့သူကမိခိုးအားထားရပဲစားရင်လည်းတတိရှိမှအဲ့တတိရှိတဲ့သူကကိုယ့်တည်းမိခိုးအားထားရရှိတာသွားရင်လည်းတတိရှိမှအိတ်လည်းတတိရှိမှရေချိုးလည်းတတိရှိမှတတိမရှိမနဲ့ရေအကြာကြီးချိုးကြည့်တဲ့အေးဒီပါကြီးပဲကောင်းနော်ဘာလို့တတိရှိဖို့လို့လဲဒါကြောင့်မြင်မှလည်းမမိနဲ့ကြားရမှလည်းမမိနဲ့စားရမှလည်းမမိနဲ့သွားရမှလည်းမမိနဲ့နာရမှလည်းမမိနဲ့ဘုရားရှင်ဒါကြောင့်အရေးကြီးလို့အပမဒိဋ္ဌတာမဒိဋ္ဌတတိအရေးကြီးတယ်ဘုရားပြိဋိဘံပြုကုနီအရေးကြီးဆုံးစကားတစ်ခုမှားတာလေ
ဝေးကိုကြီးသွားတော့မဲ့အဖေတွေအမေတွေအဖိုးတွေဖွားတွေကကိုသားသမီးတွေမိသားစုတွေကိုအရေးကြီးတဲ့စကားမှာတို့ဘုရားလည်းသန္တရာခီးနိဗ္ဗာန်ခီးကြွတော့မယ်ဆိုတော့တတ္တဝါတွေကိုတဏှာကရုဏာထားလုံးလို့အရေးကြီးတဲ့စကားမှာချုပ်လိုက်တတိရှိကြတာပဲအပမတာနဲ့နေကြနောက်ဆုံးမိတ်တာပြီအန္တတဏိဘေကွေအာမန္တယာမိဝဝေယဓမ္မသင်္ကာရအပမတိတာသမ္ပါတိထဟန္တာဟင်ပင်ပန်းလေးစွာတကားဘုရားရှင်ပင်ပန်းပြီတတ်တော်80ဝါ45တောက်လျှောက်ဘုရားတနေ့ကို2နာရီလောက်ပဲနားတယ်တောက်လျှောက်တတ္တဝါတွေအကျိုးစီးပွားတဲ့အလုပ်လုပ်တယ်ပင်ပန်းပြီတဲ့တို့ဘုရားပါရမီတွေပြည့်ခဲ့ရတဲ့လေးသိချင်တဲ့ကဘာတသိန်းဘုရားပြည့်ပြီဆိုတော့လေ35ဝါကာလပတ်လုံးအလုပ်တွေတောက်လျှောက်လုပ်တယ်ဘုရားပင်ပန်းပြီဟန္တာတဏိဘေကွေအာမန္တယာမေဝဝေယဓမ္မသင်္ကာရအပမတိနာသမ္ပါတိထဟန္တာဟင်ပင်ပန်းလေးစတကားဟန္တာတတ80ဝါ45မယမနာပဲတရားရည်မြိုက်စစ်ကိုတိုက်ကြွတော်မူခွင့်ရသဖြင့်ခန္ဓာကိုယ်ရင်နှင့်၍ငါကိုယ်တော်အရှင်မြတ်တကယ်ပင်ပင်ပန်းခဲ့ရတည်ပြီဒါနိဣဒာနိယခုအခါ၌ဒါနိဣဒာနိကုသိဏယံပင်မျိုးဆုံးသည့်ယကုံသာမောဟောဒီအရင်တော်ကြီး၌မြောက်သို့ကောင်းပြုကလျောင်း၍ဒီပေါင်းချံယံနန္နိဗ္ဗာန်သို့ဝင်စံမြည်ဆဲဆဲချိန်ကားရ၌အမန္တယာမိအတိတယံတရိမမယအောင်ဒီနေ့ရှမ်းကြကြီးမိကြတော်မူခဲ့ပါသင်္ခါရတရားတို့သည်သင်္ခါရစေထာဝရပင်မကြပြန်တော်ဟောဒီဓမ္မယံပိသင်္ခါရတရားတို့သည်ဝေယဓမ္မလက္ခဏာနဲ့အဖြစ်ကလည်းမစဲအပြစ်ကလည်းမစဲနိုင်တာမို့ထိတ်เสียတမျှအဝိဇ္ဇာကစရာကြောင့်ဟေးတရားနာပရိသတ်တို့ရဲ့စိတ်သာချကြပြီးတော့အနိစ္စဝတ္တတို့ဘာလကဒုက္ခတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်အပမတေနသမ္မာတေတအပမတာတရားကိုလက်ကင်ထားကမမိမလျက်ပပမစတဲ့တတိတရားနဲ့လက်ကင်ထားကနေနိုင်ကြပါစေကောင်းတည်းမိစေတော်မိပြတ်သွားတယ်မိဆက်သွားမောင်းခိုင်းတယ်အမြန်ဆုံးမြတ်စွာဘုရားအမြန်တော့ပါဆိုသွားတဲ့ပုံနဲ့ကြည့်ဦးနံပါတ်8အကုယာတတိနော်ယဟန်တို့တဲ့နောက်တစ်မျိုးကယဟန်တော်တတိနဲ့ပြည့်စုံရမယ်တဲ့နံပါတ်9နော်နံပါတ်9ကတတိနံပါတ်10ကရောင်ရဲရမှာနော်နံပါတ်9ကတတိနဲ့ပြည့်စုံရမယ်တဲ့လုံခဲရင်းရင်းနဲ့တတိနဲ့ပြည့်စုံရမယ်တဲ့ကြာမြင့်စွာပြုဝဲပြီးတော့အလုတ်ကို၎င်းကြာမြင့်စွာခဏပြောပြီးသောစကားကို၎င်းအောက်မေ့နိုင်ရမယ်တဲ့စကားလည်းကိုတတိရှိရမယ်စကားပြောလည်းတတိရှိရမယ်အလုပ်လုပ်လည်းတတိရှိရမယ်အကုန်လုံးတတိရှိရမယ်နော်အဲ့လိုတတိနဲ့ပြည့်စုံရမယ်တဲ့အဲ့ဒီလိုတတိနဲ့ပြည့်စုံတဲ့သူတရားရှုမှတ်လည်းတတိတရားရှုမှတ်တော့တတိရတော့တော်တော်ဗราဏကြအလုပ်လုပ်လည်းတတိရှိရမယ်အယောင်းဝယ်လို့ဘာလို့တတိရှိရမယ်အဲ့တတိရှိတဲ့သူကအဲ့တတိဟာသူ့လည်းမိကိုအားထားရပဲနောက်မိကိုအားထားရတခုကတော့နံပါတ်30သူကဓာတကနိဗ္ဗာန်ဆိုတော့10ခုဟောတယ်ဘုရားရှင်10ခုမြောက်ဖြစ်တဲ့မိကိုအားထားရဘာလဲဆိုရင်ပုဏ္ဏစပရံဘိက္ခွေဘိက္ခုပညာဝံဟောတိဥဒိယတံကာမိနိယံပညာယသမနာကတောအရိယာယနိဗ္ဗေထိကာယသမ္မာဒုက္ခခယကာမိနိယနောက်ဆုံးအချက်ဖြစ်တဲ့တရားပေါ့နောက်ဆုံးအကုရတရားတော့ဗာလဲဆိုရင်တဲ့ညာနာတော်ဝိရတရိဣမေကောဘိက္ခွေတတ္တနာတကရဏဓမ္မာတိတို့စာစီစာကုန်းများရေးတယ်လို့ပဲဘုရားရှင်ရအောင်။ဘုရားရှင်ကတော့သူပြောကြမှာလေ။စာစီစာကုန်းရေးနီတန်းရေးတယ်စာကိုရေးတယ်ပြီးတော့ဒီကုန်းပြန်ချုပ်တဲ့အခါမှာအကုန်လုံးကိုချုပ်မိအောင်ရေးရတယ်။အခုသူဒီဟောကျင်တဲ့10ချက်ကိုသူပထမဆုံးစဟောတယ်ချက်သားတို့ရှင်သမီးတို့မိကွန်အထာယတရားတွေနဲ့နေကြမိကွန်အထာယမရှိမဖြစ်စေနဲ့မိကွန်အထာယမရှိတဲ့သူကဆင်းရဲတယ်ဆင်းရဲသဖြင့်နေရမယ်ရှင်းရှင်းသာသာမနေရဘူး
အဲ့ဒီမိကွန်အတ္တတရားကဘာလဲဆိုရင်ဒီ10ပါးပဲဟောပြီးသွားတဲ့အခါမှာဒီကုန်းဒီစကလုံးနဲ့ပြန်ချုပ်တယ်သာနာတဘိကွေဝိရဏမဟာနာတဒုက္ခံဘိကွေအနာတုံဝိရတိဣမိကောဘိကွေတတနာတကရဏဓမ္မာတိဘိကွေပရိသလေးပါจิตจิตမိတို့သနာထအကုအထာယမိကွန်အတ္တယတရားစေတရားမှန်နေနဲ့ဝိရဏနေရပါကောင်းလို့မဟာနာထဘိကွေပရိသလေးပါจิตจิตမိတို့ဒုံမေတင်တို့ဒီမဟာအနန္တမိကွန်အတ္တယတရားစေတရားမှန်မရှိတဲ့သူတွေမဖြစ်ကြပါစေနဲ့ဒုက္ခံဘိက္ခဝေအာနာတောဝိဟရတိဘိက္ခဝေပရိသတ်လေးပါးจิตจิตမိတို့အာနာတောမိကွန်အတ္တယတရားမရှိတဲ့သူဟာအကွန်အတ္တယတရားစစ်တရားမှမရှိတဲ့သူဟာဒုက္ခံဝိဟရတိတဲ့ချမ်းချမ်းသာသာမဟုတ်တော့ဘူးဒုက္ခံစင်စစ်ရဲ့ဝိဟရတိနေရာထိုင်ရပါတယ်ဤမေကောဘိက္ခဝေတတနာတကရဏဓမ္မာတိဘိက္ခဝေပရိသတ်လေးပါးจิตจิตမိတို့အဲ့ဒီ10ပါးနဲ့ပြည့်စုံတဲ့ဒီ10ပါးနဲ့ပြည့်စုံတဲ့ဒီ10ပါးသောတရားကအယံပိတမောဤ10ပါးသောတရားနဲ့ပြည့်စုံတဲ့သူဟာအနာတကရဏောတဲ့မိကိုအာတယရှိတဲ့ပုဂ္ဂိုလ်ပါပဲဒီလိုဟောပြီးတော့ဒီတုတ်တံကိုမြတ်စွာဘုရားဒီကုံချုပ်တယ်ကဲတို့သူတော်ကောင်းများလေမြတ်စွာဘုရားရှင်ကိုရမကြီးကจิตသားတို့จิตသမီးတို့မိကိုအာတယတရားတွေရှိအောင်နေကြဒီလိုဆုံးမတယ်လို့ဥစဉ်လည်းဘုရားရှင်ရဲ့အသားတပည့်ဆိုတော့မိခိုအတ္တရရှိအောင်ကြိုးစားမယ်ဦးဇင်းတို့တရားတော်မှနေလဲမိခိုအတ္တရရှိအောင်လုပ်ကြလို့ဒီလိုလေးပြောလိုက်ခြင်းနဲ့မိခိုအတ္တရတရားစစ်စစ်မှန်မှန်ရှိအောင်လုပ်တာမိခိုအတ္တရတရားမရှိတဲ့သူဟာအလွန်ဆင်းရဲတဲ့မိခိုအတ္တရမဲ့နေတဲ့သူတွေမဖြစ်စေနဲ့မိခိုအတ္တရရှိတဲ့သူဟာအလွန်ချမ်းသာတယ်မိခိုအတ္တရမရှိတဲ့သူဟာအလွန်ဆင်းရဲတယ်အာဟုရမဲ့တဲ့ဘဝတဲပြီးတော့ဆင်းရဲတာပဲတောထဲမှာသွားနေကြည့်အောက်ကိုရမရှိဘူးဖုံးကလည်းမရှိဘူးသေးရလည်းကြောက်တယ်စားစရာလည်းမရှိဘူးဘိုးကလည်းရွာနေတယ်ကိုအော်ရင်လည်းကိုအော်တန်သမျှမကြားဘူးဒီကြတဲ့သေးရလည်းအထူးကြောက်တယ်ဘလုံးမိခိုအတ္တရမဲ့လို့ဘလုံးတောင်ကြောက်စရာကောင်းနေတယ်ဘောတန္တရာကြီးသွားတာအောက်ကိုရမရှိတဲဒုက္ခရောက်တယ်နော်အဲ့ဒါဆိုတော့မိခိုအတ္တရရှိအောင်လှုပ်ထားရွှေတုံကြီးတွေကတော့ဘလူမဆိုတနေ့ပြိုကြမှာပဲနှစ်တရာအတွင်းတော့ဘုရားရှင်တည်ဟူသောရွှေတုံကြီးတွေပြိုသွားပြီနိကိုရီရဲ့ဖေးဒီမေးဒီအဖိုးဒီအဖွားဒီနှစ်တရာအတွင်းဘယ်သူဆိုတာထွက်သွားကြအောင်ပဲနော်ပုထုဇဉ်ဆိုတော့ဒီတန်မခံနိုင်ဘူးပေါ့ဒီလိုအကုအတ္တရတရားရှိအောင်ကိုလှုပ်ထိုင်ကိုခံနိုင်ရှိတယ်ခုမှမိကိုအတ္တရရှိတယ်သူများလှုပ်ထိုင်သူများခံနိုင်ရှိတယ်မိကိုအတ္တရရှိတယ်မိကိုအတ္တရမဲ့နေတဲ့သူတွေမဖြစ်စေနဲ့မိကိုအတ္တရရှိတဲ့သူဖြစ်အောင်လုပ်အဲ့ဒီမိကိုအတ္တရတရားတွေကဘာလဲဆိုရင်နံပါတ်1ကိုချင်းသီလရှိအောင်ကြိုးစားနော်ပြန်ချုပ်မယ်နော်နံပါတ်2ကဘုဒ္ဓရာကြားမြင်ရှိအောင်လုပ်နော်နံပါတ်3ကအဆွေခင်မောကောင်းရှိအောင်လုပ်အဆွေခင်မောကောင်းအခုခါတော်တော်ရေးကြည့်တယ်နော်ကလျာဏမိတ်တာမိကောင်းဆွေကောင်းမိကောင်းဆွေကောင်းရှိမှအောက်ဆီဂျင်ရတယ်မိကောင်းဆွေကောင်းမရှိရင်အောက်ဆီဂျင်မရဘူးမိကောင်းဆွေကောင်းရှိမှဆေးဝယ်လို့ရတယ်မိကောင်းဆွေကောင်းမရှိရင်ဆေးဝယ်လို့မရဘူးအကုန်လုံးပေါ့လေမိကောင်းဆွေကောင်းရှိတဲ့သူကကိုယ့်အတွက်လိုရင်လိုရတယ်လို့အထောက်ပံ့ဖြစ်တယ်မိကောင်းဆွေကောင်းမရှိတဲ့